မင်္ဂလာပါသားရဲ့မင်္ဂလာပါတရောင်းတနေအမေတို့ကဒီနှစ်တရာအကြောင်းလေးပေါ့လေနှစ်တရာမှလည်းနှစ်တရာအမေတို့ကမပြည့်ခဲ့တော့ဒီဘက်မှာအမေတို့ကဟွာပေါ့အမေတို့အသက်နဲ့ဆိုရင်တော့နှစ်60လောက်အမေတို့ကမိသေးတာပေါ့အဲ့တော့မိသေးတာပေါ့ပြီးတော့ဒီအကြောင်းလေးကိုလာရဲရတာကောင်းပါလေတဲ့ဒါဒီဟာရှိလဲရှိစင်တာလေဒါအမြဲလဲထိမ့်သိမ့်ရမယ်အမြဲလဲရှိစင်တဲ့နေရာပဲဘာလို့ကိုလုတ်တဲ့လုံကသမိုင်းချောင်းဆိုတာထိမ့်သိမ့်ရတယ်လေဒီသမိုင်းချောင်းကြီးကိုထိမ့်သိမ့်နေရုပ်ရှင်ကလူကြီးများဣစီများကိုလည်းအမေကကိုမလုံနိုင်တော့လေသူတို့ကျေးဇူးတင်ရပါတယ်ရုပ်ရှင်ကတော့ငါသားရဲ့ပြောင်းလဲတာပေါ့တဘောကအမေတို့အဝတ်စားအစားအလုံးပေါ့လေအမေတို့မင်းသမီးတွေနဲ့ကြီးဟိုတုန်းကဒေါ်မေသစ်တို့ခင်နဲ့ဟိုဒီကအမေတို့ခင်နဲ့မတူတော့ဘူးလေအမေတို့ခင်နဲ့ယခုခင်နဲ့လည်းမတူကြတော့ဘူးပြောင်းလဲချက်ကတော့သူခင်နဲ့သူ့အခါပြောင်းလဲလာတာပါပဲမပြောင်းလဲလို့ရတာခက်ရေးစီချောင်းကိုတားရဲ့အဲကောင်းသောပြောင်းလဲခြင်းကောင်းသောသမိုင်းချောင်းကြံစီကျင်တာတော့အမေတို့ဆန္ဒကောင်းသောပြောင်းလဲခြင်းဆိုတာအမေတို့ကခစ်ဆန်သူဖြစ်စေခြင်းနဲ့အလုံးခင်မိသူမဖြစ်ခြင်းအမေကလည်းခစ်ဆန်တာခင်မိသူမဟုတ်ခင်မိတယ်ဆိုတာဒီမျောနေတဲ့ခစ်ကိုကိုမိနေရင်တစ်ချိန်ကိုပါမျောသွားမယ်အဲ့ဒီမျောနေတဲ့ခစ်ကိုအမေတို့ကဆန်တက်ချင်တော့ခစ်ဆန်သူဖြစ်တာပေါ့အမေတို့လိုပဲအာလုံးနောက်လာမဲ့ကလေးတွေခစ်ဆန်သူတွေဖြစ်စေခြင်းနဲ့နံပါတ်1ကတော့အာလုံးကိုပြောချင်တာတော့ကိုယ့်အလုပ်ကိုယ်လုပ်တာအကောင်းဆုံးပဲကိုယ့်အလုပ်ကိုတန်ဖိုးထားတာအကောင်းဆုံးပဲကိုယ့်အလုပ်ကိုကိုယ်တန်ဖိုးမထားရင်ဒီတန်ဖိုးမထားရင်မျက်နှိုးစရာအကြောင်းဘာမှမရှိအဲ့တော့ကိုယ့်အလုပ်ကိုတန်ဖိုးထားကြပါအဲ့မဲ့ဘယ်နေဘယ်တော့ဖြစ်ဖြစ်ဟိုဒီခေတ်မှာကလေးတွေလုံလဝရိယနေနေတယ်အဲ့တော့လုံလဝရိယရှိစေခြင်း ਨੇ အမေတို့ခစ်တုံးကဆိုရင်ဒရိုက်တာကိုလာဖို့အမေတို့ကစောင်းရနော်အမေတို့ကစောင်းအခုခေတ်ကြမဟုတ်မင်းသားမင်းမျိုးစောင့်နေရတဲ့ခေတ်ဖြစ်သွားပြီလေအဲ့တော့အဲ့ဒီလုံလဝရိယတွေနောက်ကြတော့အဲ့ဒီဟာလွဲမှားတဲ့အယူတွေပဲဘာပဲဖြစ်ဖြစ်ပေါ့အမေတို့ကအမေတို့ဆိုရုပ်ရှင်ဟိုတုန်းကရုပ်ရှင်ကစီးရှိတဲ့သားရဲ့အတွင်းစီးအပြင်စီးတွေရှိကြအခုခေတ်ကအဲ့ဒီစီးကနည်းနည်းနည်းသွားပြီစီမရှိတော့ဘူးစီမရှိတာစီကံပြက်နေတာမဟုတ်ဘူးတဘောကအမေတို့တော့ဆိုရင်ကိုထေးဝင်းကြီးကသူသားရဲမင်းပိုင်ကိုမင်းသားတင်ရင်တော့သူကငွေမရှိဘူးရိုက်ချင်တာလေပြင်မနာဆိုတော့ကျွန်တော်ရိုက်ချင်တယ်ဆိုအမေတို့ကိုစီကိုစားပြီးတော့ကိုပြင်မနာလိုက်ရိုက်ကြပေးတာဗာဒီမင်းသားလေးတယောက်ဖြစ်ပေါ်ဖို့နောက်ဖြစ်လာရင်ကိုလည်းတစ်ချိန်အကူရမယ်ပါတယောက်မွေးတာပေါ့ဒီလိုတွေပေါ့ဒီခစ်ကတော့မဟုတ်တော့ဘူးတားရဲ့ဒီခစ်ကငွေခစ်ပဲငွေခစ်ပဲအမေတို့ခစ်ကအဲ့ဒါအဓိကမထားကြဘူးလူမှုရေးပေါ့နောက်သမီးတွေခုပေါ်တဲ့သားသမီးတွေပြောကျင်တာလေဥစ္စာစီးပွားတယ်မိษွေစီးပွားကိုရှာတင်တယ်မိษွေကောင်းမှကောင်းတယ်ကိုဟာကိုဆိုတာကကိုကံလေးရခဏလေးမှကိုမိษွေစီးပွားမထားခဲ့ရင်ကိုနာမည်ကျလာဘာဖြစ်တယ်ရှေ့မှလည်းရှေ့ပြေးတွေအများကြီးပဲဒီလိုသတိဝရိယမရှိခဲ့ကြလို့ဟလာတချို့ဆိုရင်လမ်းမေးတောင်ရောက်ကုန်ကြတာပဲအဲ့ဝရိယမရှိလို့ပေါ့တတိမရှိခဲ့လို့အဲ့ဒီတတိတွေအဲ့ဒီဝရိယတွေထားရင်နောက်ကြတော့ဒါမှမဟုတ်ခုတော့အာဒီယောဂါကြီးဖြစ်တဲ့အချိန်မှာအားလုံးကကဘာတောင်အမေတို့ချီချူရတာပဲဟလာတယောက်တယောက်ရိုင်းပင်းတာကူညီတာပံ့ပိုးတာထောက်ပံ့တာဘလောက်ကျဉ်နူးစရာကောင်းလဲကဘာတောင်ချီချူရတယ်ဒါလည်းကျဉ်နူးစရာအမေတို့ဆိုအခုချူထားကြတယ်ဟိုဒီကဦးအဝင်းတို့ Lucky 7နော်နောက်လာလှူကြတာအမေတို့အမေကျွန်တော်တို့ကအမေတို့ပစံလို့တယ်ဘလောက်9000လူလဲအမေတို့ကယေရှုတင်တာဒါတရာ1000လူလဲယေရှုတင်တာပဲသမီးရဲ့ယေရှုတင်တယ်နောက်အမေကလည်းတချို့တော့ပြောတယ်အမေတို့နွဲ့နွဲ့ဆန်ကြီးကလည်းပစံနေအလူခံနေတို့နွဲ့ဆန်ဆင်းရတာဆင်းရတာမဟုတ်ဘူးအမေတို့မှာရှေးအခြေရှိတယ်ငွေမရှိဘူးဒါအမေနီးတူပဲလောကမှာစီးပွားရေးသမားကြီးများလဲပဲစီးပွားရေးကုန်သည်ကြီးတွေလဲပဲအခြေရှိတယ်ကျမတို့မှငွေမရှိကြဘူးဒါကြောင့်မို့ဆန်လူသားလေမေတို့ကျေးဇူးတင်တဲ့စီလေးလည်းရှိတယ်ဒါမဲ့အမေတို့မှခုခက်ခဲနေတာကအမေအဖွဲ့အမေတယောက်ထဲအတွက်မဟုတ်ပါဘူးရုပ်ရှင်မှမရိုက်ရိုက်ရင်ဇပ်ပုဇာညာဆိုတော့ငှားမှရိုက်ရလေနေကူကမှငှားတာနေရတယ်မှာဒီယောဂဖြစ်လုံးဝထိုင်သွားတဲ့ခါမှာသူတို့မှဆန်ရှိတယ်စီရှိတယ်ဇီးဝယ်စားစရာပစံရှိဒါကိုဆိုလိုတာပါနောက်ကျတော့ပြေးပြန်တော့လေအကြာကြီးယူပါဆိုတော့ကျွန်မစီဟိုကရဲဟိုကလေးတိုက်ရန်ကုန်တိုင်းကြီးကကျက်သားတွေပေးတယ်အမေတို့ကျက်သားတော့မယူနိုင်ပါဘူး။ဘာကြောင့်လဲဆိုတော့အမေတို့အိမ်ယာမှာရေခဲတိတာလေးကတလုံးရှိတာ
ไอ้ตัวมันจะได้ไม่ไอ้ไม่ทุนไหนไม่ทุนไหนเด็ดด้วยที่จะได้อยู่ที่มันมาดูเชื่อมทำคุณเล็บเจ้าว่าก็อุ้งหัวเจ้าว่าก็อุ้งเว้ยคุณสานีสี่เจ็ดตัวนี่ละยังจะอยู่ที่ไหนทำที่แค่ยี่สิบไม่รู้มาเห็นเชื่อสายยามสิบเอร่าลีโร่โอ้ดีทารีอาดีเป็นไหมซะที่เราคงจะเรื่องว่าสานีเป็นไรบ้างล่ะเมียจอมปีเอลูกน้องเมียพี่อยู่อะไรได้ไม่เนี่ยพี่เจ้าชนะหรอที่ที่อาดียังที่นี่ที่อายุเช่นนี่ที่อายุเนี่ยน้องเมียสัว เนาะกระบะตีดีเว้ยตีนี่ตีอาทิโลยกเช่นสิ่งนี้ตีนี่สิเช่นเนี่ยลูกตีนี่เอาเลยเว้ยอารมณ์สมัยปีจ้าบ้าลูกอเมริกาหนึ่งตัวเลยน้ำมิวเซ่ตีมิวเซ่ตีเดียสิ่งนี้ดูสิ่งกันกันเลยนะอุปเรียอารมณ์น่าเลยพี่โยยกเช่นสิ่งนี้ก้าวจูชันสาวเดบุยเสียงหนึ่งยาบาสีลูกเมียสุดดังบีบาร์เลย